အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့နားလည်မှုရှိတဲ့အိမ်တော်ကြီးကိုပိုင်ဆိုင်ထားရလို့ပျော်ရွှင်ရတာပါလို့ပြောပြလာတဲ့မေသမီးကြီးစင်စင်စုံမြင့်အကြောင်းလေးပဲဖြစ်ပါတယ်မင်္ဂလာပါချစ်ပရိသတ်ကြီးမေသမီးကြီးစင်စင်စုံမြင့်ကတော့တချင်ကအောင်မြင်ခဲ့ပြီးထူးခြားတဲ့မျိုးလုံးလေးကြောင့်ပရိသတ်ရဲ့ချစ်ခင်အပင်
နဲ့အတူဘွားကိုအေးအေးချမ်းချမ်းလေးဖြတ်တန်းနေတာလည်းဖြစ်ပါတယ်ဒီကနေ့မှာတော့ဇင်းစင်ဆောင်မြေကနားလည်မှုရှိတဲ့အိမ်တော်ကြီးကိုပိုင်ဆိုင်ထားလို့ပျော်ရွှင်ရပါတယ်ဆိုပြီးပြောပြလာတာပဲဖြစ်ပါတယ်ဇင်းစင်ဆောင်မြေကအိမ်တော်တက်တန်း73နှစ်ရှိနေပါပြီပြဿနာဆိုတာအိမ်တော်တိုင်းမှာရှိတတ်ပေမဲ့ဒါကိုဘယ်လိုဖြေရှင်းမလဲကွန်ပျူတာစုအပေါ်ဘယ်လောက်ထိနားလည်ပေးမလဲဆိုတာပဲစိုင်ပါတယ်ချစ်တယ်မုန်းတယ်ဆိုတာအဓိကမဟုတ်တော့ပါဘူးတန်ရုံးစီနဲ့ပဲရှစ်ဆက်လက်တွဲရတာပါလို့ပြောလာတာလည်းဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ